ဒီမိန်းကလေးကတော်တော်လေးကိုထူးဆန်းပါတယ်သူကိုယ်သူငိုလာအောင်လို့သူ့မျက်နှာကိုလက်သီးနဲ့တက်တက်ထိုးပစ်လိုက်တယ်ဒါကိုတော့အားမရသေးလို့လူတိုင်းကိုချက်ချင်းကိုအောင်လုံနိုင်တဲ့ကြက်သွန်နေနဲ့မုံညင်းစေးတွေကိုတုံးပြန်ပါတယ်ထူးခြားတာကအဲ့ဒီအာနိသင်ကအဲ့ဒီမိန်းကလေးတစ်ယောက်တည်းကိုတင်မဟုတ်ပဲ corporation တစ်ခုလုံးရဲ့ CEO ကိုပါမျက်ရည်ကျလာစေပါတယ်တကယ်တော့ဒီမိန်းကလေးကသမုတ်တရားမျိုးနွယ်စုရဲ့မင်းသမီးလေးဖြစ်ပြီးမစ္စတာကူရဲ့အသက်ကိုမတော်တဆကဲတင်ခဲ့ဘူးသူပါဒါပေမဲ့အဲ့ဒီလိုကဲတင်လိုက်ချိန်မှာပဲသမုတ်တရားမျိုးနွယ်စုရဲ့အထွတ်အမြတ်ဖြစ်တဲ့ပင်လယ်မျက်လုံးယတနာကမစ္စတာကူရဲ့ခန္ဓာကိုယ်ထဲကိုမှားယွင်းရောက်ရှိသွားခဲ့ပါတယ်ဒီအတွက်ကြောင့်ပဲမိန်းကလေးဟာမျိုးနွယ်စုကနေနှင်ထုတ်ခံရပြီးအဲ့ဒီယတနာကိုပြန်ရှာဖို့လူလောကထဲကိုရောက်လာခဲ့တာပါပင်လယ်မျက်လုံးမရှိဘဲနဲ့သူမရဲ့မော်ပညာတွေကအလုံးမလုံးတော့ပါဘူးယတနာကိုလိုက်ရှာရင်မစ္စတာကူရဲ့အဆောက်အဦကိုရောက်သွားတဲ့အခါလုံခြုံရေးတွေကသူမကိုတခိုးလို့ထင်ပြီးလိုက်ဖမ်းကြပါတယ်မင်းကလေးကကြောက်လက်တကြားနဲ့ကဲကြပါဦးလို့အော်ဟစ်လိုက်တဲ့အခါထူးဆန်းစွာပဲမစ္စတာကူကသူမရှိမှရုတ်တရက်ပေါ်လာခဲ့ပါတယ်အံ့အားသင့်သွားတဲ့မစ္စတာကူကသူဘလို့လုံးရုတ်တရက်ရောက်လာတာလဲလို့မေးတဲ့အခါမင်းကလေးကအဖြစ်မှန်အားလုံးကိုပြောပြလိုက်ပါတယ်မစ္စတာကူဟာသူ့ရဲ့နှလုံးသားထဲမှာအဲ့ဒီယတနာလေးလင်းလက်နေတာကိုမြင်လိုက်ရတဲ့အတွက်အလွန်အံ့ဩသွားပါတယ်ဒါပေမဲ့သူဘာမှမပြောနိုင်ခင်မှာပဲလုံခြုံရေးတွေကမင်းကလေးကိုအပြင်ကိုမောင်းထုတ်လိုက်ကြပါတယ်မင်းကလေးကတော့ပင်လယ်မျက်လုံးကိုပြန်ရဖို့ပဲလိုလားတာပါအရင်တစ်ခါသူမဒုက္ခရောက်လို့ငိုနေချိန်မှာမစ္စတာကူကသူမရှိကိုရောက်လာခဲ့တာကိုသူသတိရသွားပါတယ်အဲ့ဒါကြောင့်ပဲအခုလည်းမစ္စတာကူရောက်လာအောင်သူမကိုသူမအတင်းကိုအောင်လုပ်နေရတာဖြစ်ပါတယ်